ငယ်ချင်းတို့အလုပ်ပဲမင်္ဂလာပါ Animask Anime ကနေပြန်ကြိုဆိုလိုက်ပါတယ်ကျွန်တော်နဲ့ဆက်ပြီးမဲ့ Anime ကတော့ The MNS in Shadow ရဲ့ Piece of Square ပဲဖြစ်ပါတယ်ပြန်ပွဲကနေထွက်လာတဲ့ Kagenoကအခြေအနေကိုစောင့်ကြည့်နေတော့ Kagenoအနားမှာမော်တကားတစ်ခုပေါ်လာခဲ့ပြီး Kagenoသွားတဲ့နောက်ကိုလိုက်နေတာကြောင့်တကားတဲ့ကိုဝင်လိုက်တယ်ပြန်ပွဲထဲမှာတော့ခိုင်းချုပ်တို့လည်းအဲ့ဒါကဘာကြီးလဲဗိမာန်ကိုဝင်တဲ့မော်တကားကဖျားကြောင်ထဲမှာရှိတာမလားမော်တကားဆိုတာမျိုးကတာမန်တကားတွေလိုမျိုးမဟုတ်ဘူးကွာနေရာထဲမှာသူစိတ်ကြိုက်ပြောင်းနိုင်ပြီးစင်းခေါ်သူရဲ့ level လိုက်တင့်တော်တဲ့ပုံစံကိုပြတ်တက်တယ်နောက်ပြီးဖျက်တန်းတဲ့လူပေါ်မူတည်ပြီးတော့လည်းတကားမျိုးပေါ်လာပြန်တယ်ဒါပေမဲ့အခုလိုဟာမျိုးကငါလည်းမသိဘူးရုပ်တရက်မော်တကားပွင့်လာတာကြောင့်ခိုင်းချုပ်ကပွဲကိုဖျက်သိမ်းပြီးလူတွေကိုအပြင်ကိုထုတ်လိုက်တယ်မင်းသမီးတို့လည်းဒီနေရာမှာအနေနဲ့ရှိတာကြောင့်ကိုနေရာကိုပြန်ကြပါအလက်ဆာကဓာတ်တုပ်ကိုပြင်လိုက်တော့ခိုင်းချုပ်လည်းလန့်သွားပြီးသူ့ဘေးနားမှာတော့ရှယ်ရိုဖွဲ့ဝင်တွေကြောင့်နေတာကိုတွေ့လိုက်ရတယ်မင်းတို့ကရှယ်ရိုကားတဲ့အဖွဲ့ကလားအေးဟုတ်တယ်မော်တကားပွင့်နေပြီမင်းတို့အလုံးညီညီကြစမ်းအယ်ဖာနဲ့ဒယ်လ်တာတို့ကတကားပေါက်ထဲကိုအစဉ်ဝင်သွားပြီးခိုင်းချုပ်ကိုပါဆွဲခေါ်ဖို့လုပ်တယ်အလက်ဆာတို့ကပြန်တိုက်ဖို့လုပ်တာကြောင့်ဘီတာကိုတစားခံလုတ်လိုက်ပြီးခိုင်းချုပ်ကိုဖမ်းဖို့လုပ်တယ်ငါ့ကိုဖမ်းလို့ရမယ်ထင်နေတာလားစောက်ဘောတွေမင်းတို့ရင်လစ်ပြီးရုတ်တရက်ခိုင်းချုပ်ရဲ့တားပေါက်ဖန်နွန်ရောက်လာပြီးဝင်တိုက်တယ်ဖန်နွန်ရဲ့ဓာတ်ဆက်ဆောင်အယ်ဆွန်ရဲ့ပေါက်စီတွေပြုတ်ထွက်သွားပြီးမဲ့ပြန်ကတ်သွားပြီးဖန်နွန်ကိုရှက်ပလန်နဲ့ပြန်ခုတ်တာကြောင့်လစ်သွားတယ်နာနီဝစေオルベノム Epsilon ကခိုင်းချုပ်ကိုတကားတည်းခေါ်သွားခဲ့ပြီးဘီတာလည်းပါသွားခဲ့ကမော်ဒကာကစားပိတ်လာပြီးဖြစ်တာကြောင့် Elsa တို့လည်းခုံဝင်လိုက်တယ်မော်ဒကာရဲ့တစ်ဖက်ကိုရောက်တော့ Elsa တို့ကဘီတာရဲ့ပေါက်ကိုပြုတ်ချလာပြီးဘီတာရဲ့ပေါက်စီတွေကိုကင်ပြီးသွားတယ်နင်တို့ဘာလို့လိုက်လာတာလဲ Sorry ပဲငါတို့လည်းသိစင်လို့လိုက်လာတာကောင်းပြီလေနင်တို့သိသွားတော့လည်းကောင်းတာပေါ့ဒီနေရာကဗိမာန်ဆိုတဲ့ဟာလားနင်တို့ပုံမြင်ကိုယုံပြီးဒီယာပလုစ်ရဲ့ဖက်ပက်လက်ကိုလာရှာတာမလားငါတို့ကအဲ့ဒါတမိဆာခိုင်းရဲ့အကြောင်းကိုပိုသိချင်တာပုံမြင်နေကျမှပြောင်းနေတဲ့အမှန်တရားတစ်ခုကိုလာရှာတာလို့ပြောရင်ပိုမှန်မယ်ဒါကသူရဲ့ကအိုလီဗီယာရဲ့ရုပ်ထုပဲငါတို့ထင်တာကအိုလီဗီယာကိုဘဲကြီးလို့ထင်ထားတာငါနဲ့ရောရုပ်ချင်းမဆင်ဘူးလားအယ်ဖာကဝိရုံကိုချစ်လိုက်တော့ရုပ်ချင်းဆင်နေတာကိုတွေ့လိုက်ရတာကြောင့်ခိုင်းချုပ်ကအံ့ဩသွားတယ်နင်တို့ကဝင်ပူးခံရတဲ့ F တွေမလားဝင်ပူးတဲ့ကိစ္စရဲ့စစ်မြေကိုငါတို့သိပြီးပြီအဲ့ဒီကိစ္စကိုဖုံးကွယ်ချင်နေတာကဖျားကြောင့်ကလူတွေပဲဘာတွေလဲနားမလဲတော့ဘူးအယ်ဖာကဗိမာန်တကားကိုဖွင့်လိုက်တော့ရှီတွေထွက်လာခဲ့ပြီးသူရဲ့ကအိုလီဗီယာလည်းပေါ်လာခဲ့တယ်ဒီနေရာကရှီဟောင်းမညံ့နေစုဝေးတဲ့နေရာပဲကဲပုံမြင်ထဲကိုခီးထွက်ကြစို့တဖက်မှာလည်းခါကန်နိုကမော်တကားကနေတဲ့ဆင့် Aurora ကိုဖမ်းထားတဲ့မညံ့ခန်းထဲကိုရောက်သွားခဲ့တယ်ချက်ကိုခေါ်လိုက်တာခမားလားမဟုတ်ဘူးဒါပေမဲ့တိုက်ပွဲကရှင်းချမ်းခဲ့တယ်မလားဒါနဲ့ဒီကိုဘာလာလောက်တာလဲကောင်းလေးကျုံနောက်ကိုလိုက်လာတဲ့မော်တကားထဲကိုဝင်ပြီးပြန်မထွက်တဲ့လိုတိုင်ပတ်နေတာခမားရောပြန်ထွက်တယ်လားငါလည်းမသိဘူးဒါပေမဲ့ပြန်ပွဲထဲမှာပေါ်လာခဲ့တာပဲလေငါမှတ်မိတာဆိုတော့အဲ့ဒီကွင်းနဲ့ကြာသွားတာပဲမှတ်မိတယ်ဒါဆိုလည်းပြန်ပြီနေအောင်ငါကလွတ်ပေးတဲ့လူမထင်ဘူးလားခါကန်နူလည်းလွတ်ပေးလိုက်ပြီးနှစ်ယောက်သားပိမှန်ထဲကထွက်ပို့တိုင်ပင်ကြတယ်ဒီနေရာကမှတ်ညံနေရဲ့အချင်းထောင်ပဲသူ့ရဲ့ဘဝချက်ကိုဖျက်ဆီးလိုက်ရင်ငါတို့ထွက်နိုင်ပြီဒါဆိုရင်ပိမှန်လည်းပြက်စီးသွားမှာပေါ့အေးဟုတ်တယ်နောက်ပြီးဒီနေရာမှာကမှော်စွန်းအားသုံးရင်လည်းစောက်ယူခံရလိမ့်မယ်အေးစေးပါမှော်စွန်းအားမသုံးဘဲနဲ့ဖျက်ဆီးတဲ့နေရာမှာဆိုရင်ငါကပရိုပဲခါကန်နူတို့လည်းအခန်းထဲကနေထွက်လာကြပြီးမှတ်ညံခံလည်းပြက်စီးသွားခဲ့တယ်အယ်ဖာရိုအဖွဲ့ကတော့သူ့ရဲ့ကောက်အိုလီဗီယာရဲ့မှတ်ညံခံတဲ့ကိုရောက်နေကြပြီးမိဆာကိုင်ကမိဘမဲ့ကလေးတွေကိုစမ်းသပ်ခံပြက်သုံးချနေတာကိုတွေ့လိုက်ရတယ်Aurora ရဲ့မှတ်ညံခံတဲ့ကိုရောက်သွားတော့ကောင်မလေးတောင်ခုန်နေတာကိုတွေ့လိုက်ရတယ်။ခမည်းနဲ့ရုပ်ချင်းဆင်နေနော်။ဘာလို့ငုံနေတာလဲကလေးမ။ငုံနေတဲ့ကလေးကအတိတ်မှာ Aurora ဖြစ်ခဲ့ပြီး Aurora ကပိုက်လိုက်တာကြောင့်မှတ်ညံခံလည်းပျက်စီးသွားတယ်။โอลิเวียဆိုတဲ့သူရဲ့ကောင်ကမိဆာခိုင်ရဲ့စမ်းသပ်ချက်တွေကိုအမြင်ခဲ့တဲ့ကလေးတယောက်ပဲဘလို့စမ်းသပ်ချက်တွေလဲမိဆာခိုင်ကဒီယာပလိုစ်ရဲ့ cell တွေကိုကလေးတွေရဲ့ခန္ဓာကိုယ်ထဲမှာထိုးသွင်းပြီးစမ်းသပ်ခဲ့တယ်မိဆာကိုတတ်ဖို့ဆိုရင်မိဆာလိုတန်မာအောင်လုပ်တဲ့လိုမျိုးပေါ့โอลิเวียရဲ့တာဝန်ကဒီယာပလိုစ်ကိုတတ်ဖို့ဆိုပေမဲ့အမှန်တကယ်ကမိဆာစီက cell တွေကိုထုတ်ယူဖို့ပဲဆောက်ပေါ်မှာဘာတွေလျှောက်ပြောနေတာလဲ။ Olivia ကအမိန့်ကိုမလွန်ဆန်နိုင်ခဲ့ဘူး။သူကတော့မိဆက်ကိုတတ်နိုင်ရင်ကဘာကြီးကိုကယ်တင်နိုင်လိမ့်မယ်လို့ယုံကြည်ခဲ့တယ်။အခုမြင်နေရတာက Diablo ရဲ့လက်ကိုဖျက်နိုင်ခဲ့တဲ့အချိန်ကမှတ်ညံပဲ။လက်ကိုရပြီမဲ့မသေးပဲနဲ့လူတွေကိုလိုက်တတ်နေလို့ပုံပစ္စည်းတွေကိုတုံပြီးလှုပ်မရအောင်လုပ်ခဲ့ရတယ်။ Diablo ရဲ့ဆဲတွေထဲကနေအသက်တက်ကိုထုတ်ယူဖို့သူ့ရည်စနာလုပ်ကြရင်းနဲ့နောက်ဆုံးမှအခုလိုဆေးလုံးတွေရလာတာပဲ။ဒါပေမဲ့ဆေးလုံးတွေမှာစိုးကျိုးတွေရှိတယ်။ရုပ်တရက် Diablo ရဲ့လက်တစ်ဖက်ပေါ်လာတာကိုတွေ့လိုက်ရလို့ခန်းချုပ်လည်းသောသားထွက်သွားတယ်။မိဆာစီကရတဲ့စေးလုံးတွေကိုခိုင်းချက်ကိုယ်တိုင်တောက်နေတဲ့မှတ်ညံပြကွက်တွေကြောင့်မိဆာခိုင်းရဲ့ထိပ်ပိုင်းလူတွေထက်ကတယောက်ဖြစ်နေတာကိုအလုံးကရှင်းပြီးသွားကြတယ်။ခိုင်းချက်လည်းသူ့ရဲ့အကြောင်းလေးပေါ်သွားလို့မှော်စွမ်းနဲ့ထွက်ပြေးဖို့လုပ်တာကြောင့်ဒယ်လ်တာကတက်လိုက်ရပြီးရေကန်ထဲကိုပြုတ်ကျသွားတယ်။ကန်ထဲကိုပြုတ်ကျသွားတဲ့ခိုင်းချက်ကမှော်စွမ်းနဲ့ပြန်ရှင်လာခဲ့ပြီးမှတ်ညံခန်းကိုဖျက်ဆီးလိုက်ကအယ်ဖာတို့ကိုတိုက်ခိုက်ဖို့အတွက်ကိုပွားလိုက်တယ်။အဆုံးထိကျုပ်ပေးခဲ့ကြလို့တကယ်ချင်းတို့အလုံးကိုအထူးပဲချီးကျူးတင်ရှိပါရယ်။